မင်္ဂလာပါဒီတစ်ခါမှာတော့အခန်းစနစ်ရဲ့ပထမပိုင်းမီနင်းနဲ့ဒုတိယပိုင်းမီနင်းလေးကိုဝေမျှပေးမှာဖြစ်ပါတယ်ခင်ဗျာပထမပိုင်းမီနင်းရဲ့ခေါင်းစဉ်လေးကတော့ all he don't feel all he don't feel ကအမြင့်သုံးစကားယဉ်ကျေးတဲ့စကားတွေပဲဖြစ်ပါတယ် all he don't feel အမြင့်သုံးစကားယဉ်ကျေးတဲ့စကားတွေပဲဖြစ်ပါတယ်ဒါဆိုရင်စပြီးတော့ကြည့်လိုက်ရအောင်ပါကဲရှိတာကဲရှိတာကရှိတယ်ကဲရှိတာကရှိတယ်ဂျက်ဆုရှိတာသုံးဆောင်တယ်ဂျက်ဆုရှိတာသုံးဆောင်တယ်ဒူရှိတာကလည်းသုံးဆောင်တာဖြစ်ပါတယ်ဂျက်ဆုရှိတာဒူရှိတာသုံးဆောင်တယ်ဂျူမူရှိတာကအိတ်တာဖြစ်ပါတယ်ဂျူမူရှိတာကအိတ်တာဖြစ်ပါတယ်မာဆွန်းမာရှိတာကစကားပြောတာဖြစ်ပါတယ်မဆုမရှိတာကစကားပြောတာဖြစ်ပါတယ်ဖြောင်းရှမ်းနှုတ်ရှိတာဖြောင်းရှမ်းနှုတ်ရှိတာကနေမကောင်းဖြစ်တာဖြစ်ပါတယ်ဖြောင်းရှမ်းနှုတ်ရှိတာနေမကောင်းတာဖြစ်တာပါဒူရာကာရှိတာကတည်ဆုံးတာဖြစ်ပါတယ်ဒူရာကာရှိတာကတည်ဆုံးတာဖြစ်ပါတယ်ဒူရီတာကပေးတယ်ဒူရီတာကပေးတယ်ဒဲကအိမ်တဲ့ကအိဖြစ်ပါတယ်ဆောင်းဟန်းကနာမည်ဖြစ်ပါတယ်ဆောင်းဟန်းကနာမည်ဖြစ်ပါတယ်ယွန်းဆဲကအသက်ဖြစ်ပါတယ်ယွန်းဆဲကအသက်ဖြစ်ပါတယ်ဒါဆိုရင်ပြန်ပြောပေးပါမယ်ဂဲရှိတာကရှိတယ်ဂျက်ဆူရှိတာသုံးဆောင်တယ်ဒူရှိတာကလည်းသုံးဆောင်တယ်ဂျူမူရှိတာကအိတယ်မဆုံမရှိတာကစကားစပြောတယ်ဖြောင်းချမ်းနှုတ်ရှိတာကနေမကောင်းဖြစ်တယ်ဒူရာကာရှိတာကတည်ဆုံးတယ်ဒူရီတာကပေးတယ်တဲကအိမ်တဲကအိမ်ဆောင်းဟန်းကနာမည်ဆောင်းဟန်းကနာမည်ယွန်းဆဲကအသက်ယွန်းဆဲကအသက်ဖြစ်ပါတယ်ဒါဆိုရင်တော့ဒုတိယပိုင်းမီနင်းလေးကိုတော်လိုက်ရအောင်ပါဒုတိယပိုင်းမင်းနင်းလေးရဲ့ခေါင်းစဉ်လေးကစမ်းမွာရဲကျော်စမ်းမွာရဲကျော်ကနေထိုင်မှုစကားဖြစ်ပါတယ်နေထိုင်မှုပုံစံစကားတွေပဲဖြစ်ပါတယ်ဒါဆိုရင်တော်လိုက်ရအောင်ပါပထမဆုံးတွေ့ရမယ့်မင်းနင်းလေးကတော့စင်ပါရူရှင်းကိုဒရောခတာစင်ပါရူရှင်းကိုဒရောခတာစင်ပါရူရှင်းကိုဒရောခတာကပထနာကိုစီးပြီးတော့ဝင်သွားတာဖြစ်ပါတယ်ပထနာကိုစီးပြီးတော့ဝင်သွားတာဖြစ်ပါတယ်ဒီဘက်ကဟန်ဆွန်လိုမူကောင်းနွန်ဂျူတာဟန်ဆွန်လိုမူကောင်းနွန်ဂျူတာလက်တဖက်နဲ့ပစ္စည်းကိုပေးတာဖြစ်ပါတယ်ဟန်ဆွန်လိုမူကောင်းနွန်ဂျူတာဟန်ဆွန်လိုလက်တဖက်နဲ့မူကောင်းနွန်ပစ္စည်းကိုဂျူတာပေးသည်လက်တဖက်နဲ့ပစ္စည်းကိုပေးသည်ဒါလီရူတော်တာဒါလီရူတော်တာကခြေထောက်ကိုလှုပ်တာဖြစ်ပါတယ်ဒါလီရူတော်တာကခြေထောက်ကိုလှုပ်တယ်ဒါလီရူကိုကိုအန်တာခြေထောက်ကိုရှိတ်ပြီးတော့ထိုင်တာဖြစ်ပါတယ်ဒါလီရူတော်တာကခြေထောက်လှုပ်တယ်ဒါလီရူကိုကိုအန်တာကခြေထောက်ရှိတ်ပြီးတော့ထိုင်တာဖြစ်ပါတယ်အောက်ကပပေဆွန်ဂါလကွန်ကိုတာပပေဆွန်ဂါလကွန်ကိုတာပပယ်တမင်မကံမှာဆွန်ဂါလကွန်ဆွန်ကိုကိုတာစိုက်တယ်ပပယ်ဆွန်ဂါလကွန်ကိုတာတမင်မကံမှာဆွန်ကိုစိုက်တယ်ဘကူရုဆွန်ဒူကိုမော်တာဘကူရုဆွန်ဒူကိုမော်တာကတမင်ကိုကန်ပြီးတော့စားတယ်ဘကူရုဆွန်ဒူကိုမော်တာတမင်ကိုကန်ပြီးတော့စားတယ်ဆိုလီရူခုတ်ကဲနေတာဆိုလီရူခုတ်ကဲနေတာအတန်ထွက်ပြီးတော့စားတယ်ဆိုလီရူခုတ်ကဲနေတာကအတန်ထွက်ပြီးတော့စားပါတယ်အောက်ကဟာလေးကိုမတော်ခင်မှာဒီဟာလေးကိုတကြောပြန်ပြီးတော့ဆိုကြည့်လိုက်ရအောင်ပါစင်ပါရူရှင်းကိုဒရောဂတာဖနက်စီပြီးတော့ဝင်သွားတယ်စင်ပါရူရှင်းကိုဒရောဂတာဖနက်စီပြီးဝင်သွားတယ်ဟမ်ဆွနလိုမူကောင်းနွန်ဂျူတာလက်တဖက်နဲ့ပစ္စည်းကိုပေးတယ်။ဒ
Dali ru do da. Sra go lo de. Dali ru go go anda. Sra go she bi do taine. Bape. Songala gun go da. Tame makama songo saitare. Bakuru sun tu go mo da. Tame go kambiro sare. Soli ru kuken ne da. Atta tabi do satone. Kokeru dolita, kokeru dolita ga kanago go lere, kokeru dolita kanago go lere, holiru sokita, holiru sokita ga kakaine, holiru sokita kakaine, jaliru yambohata, jaliru yambohata ga neyago uzapere, jaliru yambohata neyago uzapere apepare, tiari regado koriyama, မလောက်ရမယ့်ဟာလေးတွေပဲဖြစ်ပါတယ်။ဆောင်းရံဆောင်းရံအဆက်လေးတွေပဲဖြစ်ပါတယ်။ရှင်ပါရုရှင်ကိုကြောကတာဖနက်ကိုစီးပြီးဝင်သွားတယ်ဆိုရင်ကိုရီးယားတွေကအခန်းထဲကိုဝင်မယ်ဆိုရင်အခန်းရဲ့ပြင်ပမှာဖနက်ရှုပ်ပြီးတော့ဝင်ရမှာဖြစ်ပါတယ်။ဒါကတော့ဆောင်းရံမယ့်အဆက်လေးဖြစ်ပါတယ်။ဟမ်ဆွန်နလုံးမူကောင်းနွန်ဂျူတာလက်တဖက်နဲ့ပစ္စည်းကိုပေးတဲ့တဲ့။ဒီဟာကလည်းဆောင်းရ
တယ်။ Korea မှာရှောင်း လုပ်တဲ့ဟာ မယင်ကြည့်တဲ့သဘောပဲဖြစ်ပါတယ်။ Daliru Coco Anda ရှောင်းရှိပြီးထိုင်နေတဲ့ ဒါကလည်းဆောင်ရမယ့်ဆက်ဖြစ်ပါတယ်။ Pepe Songala Gon Kota သမင်းပကံမှာဇွန်ကိုစိုက်တယ်။ ဒီဟာကတော့ Korea မှာအသေဆုံးသူတွေကို သမင်းခေါ်ကြွေးတဲ့အလေးထားပဲဖြစ်ပါတယ်။ ဒါကြောင့်သူတို့ကနမိတ်မရှိဘူးဆိုတဲ့အယူဝါဒရှိပါတယ်။ ဒါကြောင့်သမင်းစားတဲ့အခါသမင်းကိုသမင်းပကံမှာဇွန်ကိုမစိုက်ထားရပါဘူးခင်ဗျာ။ ဘကုရုစွန်ဒူကိုမော်တာ သမင်းပကံကိုကင်ပြီးစားတယ်။ ဒီဟာကလည်းရှောင်ရမယ့်အရာဖြစ်ပါတယ်။ သမင်းစားတဲ့အခါမှာပကံကိုကင်ပြီးစားတာကိုရှောင်ရမှာဖြစ်ပါတယ်။ Soliru ခုကဲနေတာကအစားစားတဲ့အခါမှာအတန်ထွက်ပြီးစားတာကိုရှောင်ကျင်ရမှာဖြစ်ပါတယ်။ အောက်ကသုံးခုကတော့လိုက်နိုင်ရမယ့်ဟာလေးတွေဖြစ်ပါတယ်။ Gogeru Dolita ခန္ဓာကိုယ်ကိုလှည့်တယ်ဆိုတာကတော့ကိုယ့်ရဲ့တထေးလူကြီးမိသားတွေနဲ့အရက်တူတူတောက်တဲ့အခါမှာကိုယ်ကတထေးလူကြီးတွေမရှိတဲ့ဘက်ကိုခန္ဓာကိုယ်ကိုလှည့်ပြီးတော့တောက်သုံးရမှာပဲဖြစ်ပါတယ်။ဒါကတော့အရက်တောက်တဲ့အခါမှာခန္ဓာကိုယ်ကိုလှည့်တောက်ရမှာဖြစ်ပါတယ်။ အဲ့ဒါပြီးတော့ဟောလီဘရူးဆိုဂီတာကလူကြီးတွေနဲ့တွေ့တဲ့အခါမှာခါကိုကင်ပြီးတော့သွားရပါမယ်။ ဒါကလည်းမြန်မာယူဆနဲ့အတူပါတယ်။ Jaliru Yambohata နေရာကိုဦးစားပေးတယ်။ ဒီဟာကလည်းမြန်မာတွေနဲ့အတူပါတယ်။ လူကြီးတွေကိုယထားတွေပေါ်မှာနေရာကိုဦးစားပေးရမှာဖြစ်ပါတယ်။ ယထားစီးတဲ့ခါတို့ကားစီးတဲ့ခါတို့မှာလူကြီးတွေကိုဦးစားပေးရမှာပဲဖြစ်ပါတယ်။ ဒါလေးတွေကတော့ဆောင်ရံဆောင်ရံစက်လေးတွေပဲဖြစ်ပါတယ်။ ဒီနေ့ပြပသွားတဲ့မင်းနေလေးတွေကတော့အခန်း 23ရဲ့ ထမပိုင်းမင်းနဲ့ဒုတိယပိုင်းမင်းနဲ့လေးတွေပဲဖြစ်ပါရခင်ဗျာ။နောက်ရက်မှာအခန်း 24 ကိုဆက်ပြီးတော့တင်ပေးသွားပါအောင်မယ်ခင်ဗျာ။အခုကြည့်နေတဲ့သူတွေကတော့မင်းနဲ့လေးတွေကိုကြည့်မယ်ဆိုရင် VPN လေးခံပြီးကြည့်ပေးကြပါခင်ဗျာ။အားလုံးကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာ။